ကကလေးအားလုံးပဲမင်္ဂလာပါစကြပါစို့ဆမ်မနာ5958ကအထာတဝက်ကစမယ်နော်နောက်ထပ် paragraph အသစ်ပေါ့ at about နော် in 1 hour later in our later ပေါ့ sorry in our later bond quarter in the gate were walking in the river အဲ့တော့ in our later ဆိုတော့တနင်္လာကြာပြီးတဲ့နောက်ဆိုတော့ in our later အချိန်ပြဖို့ advert phrase bond ရဲ့ quarter in the gate were walking အဲ့တော့ဘက်ကိုရှာတော့ walking ပေါ့ subject က bond ကိုကွာရဲလို့တကယ်လို့အဲ့တော့ walk now မှာ object မလို့ subject ပါ sentence number 1 in the river ကနေရာပြဖို့ adverb phrase အဲ့ river လို့တန်ထမယ် river လို့မထွက်ဘူး riv ရ rit ရာခေါင်းစာသား rit river အဲ့တော့မြစ်ထဲမှာတဲ့ကြားတယ်တဲ့ the brown muddy water smell bad အဲ့တော့ဘက်ကိုရှာတော့ smell subject က the brown muddy water အဲ့တော့ smell ဆိုရက်ထားလို့မရအောင်နောက်က back က complement subject ပါကုန်လေ sentence number 2ဆိုတော့ရေကကြည်လင်မနေဘူးပေါ့ brown ဆိုတော့ညွန်ညွန့်ညစ် muddy ဆိုတော့ full of mud ပေါ့ရှွန့်နေတဲ့အဲ့လိုရေကအဲ့လိုဖြစ်နေတယ်တဲ့ဒါပင်လေကန်းဆက်ကမြစ်တည်းအဲ့လိုသဘောပေါ့လေနှုံးနေပါတာဟုတ်အဲ့တော့ smell bad smell တို့ taste တို့နောက်က adjective လိုက်ရတယ်ဗျနော် smell good အနံ့လေးကမှွေးနာပဲ smell bad အနံ့လေးဆိုးလိုက်တာနော်အဲ့တော့ smell အဲ့တော့ဒီမှာ smell ဒီအဲ့တော့ bad အနေနဲ့သုံးတာပေါ့ smell smellသူရဲ့ bus เนี่ย ED แท้ปัดปาเลยสเปอ ED แท้ป่ะตัวเนี่ยน้องอ่ะแหละ smell ป่ะนะอะแล้ว ghost smell best smell ป่ะน้องแหละ smell ပဲป่ะอะแล้ว smell เนี่ยปัดได้สกลุเนี่ยแหละชื่อได้ป่ะเนาะนะไม่ก้าวเนี่ยอนันต์จนตัดๆชื่อไปโอดาสรว่าโอดีโออยู่อ่ะโอดาเนาะอะแล้วอปุ่นนั่นโนไม่ก้าวเนี่ยอนันต์โนส่วนโอดาหรือขอเลยอะเยอะถั่วแต่ม้วยได้อนันต์ส่วน perfume ป่ะ B R F U M E perfume ป่ะเนาะอะแล้วอคောက်ตัวบาตัวถั่วเนาะ fragrance အဲ့အလိုထွက်တာပေါ့နော် frag f r a g r a n d fragrant ထွက်တယ်အဲ့တော့အခောက်တို့ဘာတော့ထွက်တယ်အမွှေးနဲ့အဲ့တော့ဒါကတော့ရိုးရိုးပါ smell bad ရေအနံ့လည်းမကောင်းပါဘူးတဲ့ and it was deep it came up as i as their ways it was deep ရေနဲ့တယ်တဲ့ it was ဘက်ကိုရှာတော့ word subject က it was ဆိုရထားလို့မရဘူးမရတော့ deep က complement subject ဘက်ကနေ sentence number 2ရေနဲ့တယ်ဘလောက်နဲ့လဲဆိုတော့ it came up it's right in my water ပေါ့ရေ it cameup sis their voice ss ကိုတလောက်လို့ပြန်မယ်လေ။ဒါပြဖို့ပေါ့အချင်း their voice ခါတော့ခန်းအမြင်လောက်ရှိရှိတယ်တဲ့ sis ဆိုတော့တလောက် their voice voice ကခါသူတို့ရဲ့ခန်းမြင်တဲ့လောက်ကိုရေရလဲလိုက်လာတယ်။ရေပြအဲ့လောက်ရှိတယ် it came up အဲ့တော့ဘတ်ကိုရှာတော့ came up subject က it came up နောက်မှာ object မလို့ subject ပါ sentence number 1နောက်က sis their voice ဆိုတာကဒါနေရာပြတာနော်ဒီခါလောက်အထိဆိုရလို့ပြတာဒါ adverb phrase ပါအဲ့တော့ရေအလောင်းနဲ့တဲ့ deep က adjective နဲ့တော့အဲ့တော့သူ့ရဲ့ adverb က deeply ပေါ့ D E P L Y deeply ပေါ့သူ့ရဲ့ noun က depth ပေါ့ D E P T depth noun က depth let me know the depth of the this lake ဒီရေခိုင်းအနက်ကိုသိပြရစေ let me know the depth D E P T depth the depth of the lake အဲ့တော့ depth အဲ့လိုရှိပါတယ်အဲ့တော့ deep နဲ့တူတဲ့နောက်တစ်လုံးက profound ဆိုတာလည်းရှိပါတယ်ဒါပေမဲ့ profound အများသောအားဖြင့် idea တွေဘာတွေမှသုံးပါတယ်ဒီတကယ်နဲ့နဲ့တဲ့ idea ဆို profound idea ပေါ့နော် profound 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 လို့သုံးပါတယ် so it came up as and as their ways so they have to walk in the water because there were mangrove trees growing on the bank of the river အဲ့တော့ they had to person must must မှာ person မရှိဘူး person ပြောင်းရင် had to ပြောင်းလို့ပြောထားတယ်အဲ့တော့အဲ့ဒါက having verb ပါအဓိက main verb ကတော့ walk ပေါ့အဲ့တော့ verb ကိုရှာတော့ walk subject က they walk now မှာ object မလို့ subject ပါ sentence number 1 in the water ကနေရာပြဖို့ adverb phrase အဲ့တော့ because ပါတဲ့အုပ်စုက clause ပေါ့ဘာ clause လဲဆိုတော့ reason ဆိုတော့ adverb clause ပေါ့ because they were အဲ့တော့ verb ကိုရှာတော့ were subject က they are အဲ့တော့ main group tree ဆိုတော့အပင်နာမည်ပေါ့ဗျာတို့ရေစက်မှပေါက်နေတဲ့တို့လမှုပင်တို့ရေစက်မှပေါက်နေတဲ့အဲ့မင်းတွေရှိပါတယ်ဒါမြေဝကျုံမော်ဒေသတွေမှာဖြစ်တယ်အဲ့တော့ main groupsအဲ့တော့ they were ဆိုပြီးတော့ရက်ထားလို့မရဘူးမရတော့ main group က complement subject ဘက်ကနေ sentence number 2 growing on the bank of the river growing ing တွေ့လို့ရှိရင်အဓိပ္ပာယ်၄မျိုးချင်းတော့ကြောင့်လျက်အဲ့တော့ဒီမှာ growing ရာရှေ့က tree ကိုအထုပြတဲ့အတွက် adjective ဖြစ်သွားပြီ adjective ဆိုတော့ doll နဲ့ကောက်ပေါ့ growing on the
bank of the river make a canapu banks or a canapu make a canapu boma pao yang ni do re main group nya di shi ba di main group nya jao because ka de jao no tharo di ye ri ya be lan shao de ma to de to shao lo ma kaung bo group on the bank of the river the tree grew so close together that there was no ground to walk on the tree grows အဲ့တော့ဘက်ကိုရှာပါဆိုတော့ grew ပေါ့ subject က the trees grew ပေါ့ဒီအဲ့ဒါပေါ့ဒီဆိုတော့နောက်မှာ object မလို့ subject ပါဆင်းနံပါတ်1 so close together that so နဲ့ that နဲ့ဆိုရင်လောက်အောင်ကိုလို့ကောက်ရတယ်လို့မှတ်ထားလိမ့်မယ်နော်ကလေးလောက်အောင်ကိုတို့တွက် so နဲ့ that နဲ့ဆိုလို့ရှင် close တစ်ပင်နေပေါ့တာတယောက်တစ်ခုနှစ်ခုကတ်နေတယ်ပေါ့တာ together ဆိုတော့အတူတကွတစ်ပင်နေရောပြီးတော့ပေါ့တာဘလောက်ပေါ့တယ်လဲဆိုရင် there were no ground မြေကြီးမရှိဘူး to walk on အဲ့တော့တူနဲ့ဘန်းနဲ့ဆိုတော့ဒီမှာဘုတ်ရံပေါ့လမ်းလျှောက်ဖို့ရန်ညီကြီးမရှိရလောက်အောင်ကိုတစ်ပင်နေရတခုနှစ်ခုနင်းနီးကက်ကက်ပေါက်တယ်တဲ့လောက်လောက်အောင်ကိုလို့ခေါ်တယ်နော်အဲ့လောက်ထိအောင် close ကတ်နေအောင်လောက်အောင်နော်လမ်းလျှောက်လို့မရလောက်အောင်ကို close တစ်ပင်နေရကတ်ပြီးပေါက်နေတယ်တဲ့ close together အဲ့တော့ so နဲ့ then ကြာမှာ adjective တော့မဟုတ် adverb လိုက်လိမ့်မယ်ဒီမှာ close က adjective တစ်ပင်နေကတ်နေတယ်နော်ဘယ်လောက်တောင်ကတ်လဲဆိုလမ်းလျှောက်လို့မရလောက်အောင်လမ်းလျှောက်ဖို့ရန်ညီမရှိလောက်အောင်ကိုတစ်ပင်နေတပင်နဲ့ပြင်ကတ်ပြီးပေါက်နေပါတယ်အဲ့မှာ so နဲ့ then ကိုကလေးလေးမြင်လေတာထာနော်အဲ့ဒါဒါဘာကြောင့်ဒါဒီဆိုးတဲ့ကဒီမှာလော့အောင်ကိုအဲ့လိုဖြစ်လော့အောင်ကိုနော်အဲ့လိုပြောရတယ်အဲ့တော့for about a mile အဲ့ the river was narrow and the branches of the tree on the two bank met above the fugitive's head နော် for about a mile တမန်လောက်လမ်းလျှောက်ပြီးတဲ့ခါမှာဆိုတော့ဒါအကွာဝေးကိုပြတာဟုတ် adverb ပေါ့ the river was narrow ဘက်ကိုရှာတော့ what subject က the riverthe river was ရထားလို့မရဘူးမရတော့ narrow က complement subject ဘာကလဲ number 2မြစ်ကတဖြည်းဖြည်းနဲ့ကျင်းလာတယ်တဲ့ narrow ရဲ့စံချက်က wide ပေါ့ double and wide the branches of the tree on the two bank or on the two bank the she a tree ကိုအထူးပြုတယ် the branches of the tree ကိုအထူးပြုတယ်အထူးပြုတော့ on the two bank the adjective phrase ဖြစ်သွားပြီအဲ့ဒါကလေးတွေမြင်အောင်ကြည့်အဲ့တော့ on the two bank the adjective phrase ဖြစ်တဲ့အတွက်ဒေါနဲ့ကောက်အဲ့တော့မြေကမ်းနှစ်ဖူးနှစ်ဖက်ပေါ့ဘန့်ဆိုတော့ဟိုဘက်ဒီဘက်မြေကမ်းနှစ်ဖက်မှာရှိတော့တဲ့တစ်ပင်များကြီး branches အကိုင်းများသည်တဲ့ met လာဆုံကြသည် about the fugitives ဟဲ့ fugitives ဆိုတာအခုထွက်ပြေးလာတာရန်သူရဲ့လက်ထက်နဲ့ထွက်ပြေးလာတဲ့လူသုံးယောက်အဲ့လူသုံးယောက်ခေါင်းပေါ်မှာဘယ်ဘက်ကနဖကန်းနှစ်ဖူးကတစ်ပင်တွေကကိုင်းရှက်ပြီးတော့ထိနေအောင်အဲ့လောက်ထိအောင်ကိုတစ်ပင်တွေကမြေကလည်းနေရိုကျင်းသွားတယ်တဲ့နော်အဲ့တော့သူတို့အပေါ်မှာတကိုင်းနေရာနေအုပ်နေတယ်ပေါ့ဗျာကောင်းငင်ကျင်းသူတို့မမြင်အောင်ပေါ့ဆိုတော့အဲ့လောက်ထိအောင်ဖြစ်သွားတယ် the branches of the tree on the two bank အဲ on the two bank နဲ့ရှေ့က branches ကိုအထူးပြုတယ်လို့မှတ်ပါအဲ့မှာသူတို့တွားပြီးတော့ mat ဆိုတော့တွားဆုံတယ်အဲ့တော့ဖိုဘက်ကန်းကအပင်ကန်းအပင်ရဲ့ဒီတစ်ကိုင်းနေပြီးတော့သူတို့ရဲ့ about the fugitive heads အဲ့တော့ about the fugitive heads ကဒါနေရာပြဖို့ adverb phrase ပေါ့နော်အဲ့တော့အဓိက main ဘက်က mat ပါဆုံကြသည်ပေါ့ subject ကဘာလဲဆို the branches of tree ပေါ့တစ်ကိုင်းများသည်ဆုံကြသည်ဒါပါပဲ subject ပါဆင်းနံပါတ်1ပါအဲ့တော့ the tree made a kind ofTunnel, which protected the three people from the sun. Or the tree made, or low below the tree. Now, what was your made subject of the tree? Now, a kind of tunnel. Tunnel is a woman lying on. Or the guy near above my ship, you know, moon is a banana. What do you know? Woman lying on you, low below the tree. Or what was your made subject of the tree? A kind of tunnel, object, subject of objection number three. Which guy see a tunnel to be merely? Or which guy agitate law?အဲ့တော့အဲ့တာနေရဒီဥမင်လှန်ကောင်းကြီးရတဲ့ protect ကာကွယ်ပေးသည်တတိပိပဲအဲ့လူတော်ကာကွယ်တယ် from the sun နေအောင်မှကာကွယ်ပေးထားတယ်လို့ပါပဲတဲ့နေအောင်မှကာကွယ်ပေးထားတော့တာနေလို့အဲ့လိုဥမင်လှန်ကြီးရတဲ့အဲ့ဒီတပင်များလုတ်ပေးပါသည်တဲ့ဒါပဲမနော်အဲ့လိုဖြစ်သွားတယ်အဲ့တော့ which ကရှေ့မှာတာနေအထုပြလို့ adjective ကလောအဲ့တော့တာနေနဲ့ which ကြားမှာ comma လေးတရီထားမိလိမ့်မယ်အဲ့ comma ပါတာဘာသဘောလဲဆိုရင်ဒါသူကဒါ non defining clause ပေါ့ non defining clause ဆိုတာ extra information ပါအပေါ်ထည့်ပေးတာပါ non finding clause ဆိုတာ is အရှင်းစဲတကယ်လို့ထည့်မယ်ဆိုရင်တော့ comma မထည့်ရဘူးအဲ့ဒါဆိုရင်တော့ defining clause ဖြစ်သွားမယ်အခုက non defining clause မပါလဲရတယ်ဆိုတဲ့သဘောပါနော်အဲ့ဒါမျိုး comma လေးထည့်ပေးထားတာအဲ့တော့ the tree made a kind of tunnel ဆိုဒါအဓိကပေါ့နော် a kind of tunnel so the midday sun was very hot so this was a good thing the midday sun was ဘာကိုရှာတော့ what subject က midday sun midday sun was ရထားလို့မရဘူးပေါ့ဗျာအဲ့တော့မရတော့ very hot က compliment ပေါ့ subject ဘာကလဲ sentence number 2နေ့လေနေ့လေတဲ့မှာရှိနေတဲ့နေရာအရန်ပူတာပဲတဲ့ so this was a good thing
တော့ဒစ်ဆိုတာကုနာဘလူးပြောတာဆိုတာနေကိုပြောတာပေါ့နော်အဲ့တော့ဟိုဘက်ဒီတိတ်ကိုင်းနေရရှက်နေတာဥမြင်ဖြစ်နေအဲ့ဥမြင်လှိုင်းလို့ဖြစ်နေတာတို့တို့အတွက်ရန်ကောင်းသွားပါတယ်တဲ့ so this was ဘာကိုရှာတော့ whatsapp this was ဆိုပြီးတော့ရထားလို့မရဘူးမရတော့ echo သင်းရ compliment subject verb combination number 2နော်အဲ့ဒါဒါတာနေလို့ဖြစ်နေတာတော်တော်ဟန်ကြတယ်ဗျာ but they could walk only slowly on the soft muddy bottom of the river အဲ့တော့ they could walk လမ်းတော့ရှောက်လို့ရသေးတယ် they could walk အဲ့တော့ဘာကိုရှာတော့ walk subject က they walk နောက်မှာ object မလို့ subject verb sentence number 1 only slowly နော် only slowly ဒါမင်းသားပဲဖြည်းဖြည်းလေးရှောက်ရတယ် slowly on the soft muddy bottom အဲ့တော့ on the soft muddy bottom of the river အဲ့ဒါကနေရာပြဖို့ adverb phrase soft ပြောပြောင်းတော့ muddy ရှွန့်ထူတော့ bottom of the river မြစ်ကအောက်ခြေမြစ်ကကျမ်းပြင်မြစ်ကကျမ်းပြင်ကိုအောက်ကို bottom လို့ပြောထားတယ်နော်အဲ့တော့ bottom of the river လို့ပြောလို့ရတယ် the bed of the river လို့လည်းပြောရတယ် be the bed အဲ့ဒါမြစ်ကအိပ်ရာမဟုတ်ပေါ့မြစ်ကကျမ်းပြင်ကိုပြောတာ be the bed the bed of the river လို့လည်းရေးတာတွေ့ဖူးတယ်ပေါ့နော်အဲ့တော့ soft muddybottom of the river အဲ့ဒီအပေါ်မှာတဲ့သူတို့ဖြည်းဖြည်းလေးလမ်းလျှောက်နိုင်ပါတယ်တဲ့ slowly အဲ့တော့ slowly ရမြင်တာနောက်က on the soft muddy bottom of the river က place နော်အဲ့လိုမှတ်ထားပါအဲ့တော့ soon မကြခင်မှာပဲ the two men in the gateway are tired and very dirty အဲ့တော့ soon မကြခင်မှာဆိုတော့အချိန်ပြဖို့ the two men in the gateway ဘက်ကိုရှာတော့ where subject က the two men in the gateway ဆိုရပ်ထားလို့မရဘူးပေါ့ဗျာအဲ့တော့မရတော့နောက်က tired နဲ့ very dirty က compliment ပေါ့ subject ဘက်ကိုနေ sentence number 2အတော်တော်လေးလည်းမောလာတယ်တဲ့ထက်ရအင်ဒါတီလူတွေလည်းညစ်ပတ်နေတာပဲတဲ့နော်အဲ့တော့ထက်ရ TIRE ထက်ရအဲ့တော့ TIRE ရလာတဲ့စကားပါထက်ရ past tense သူ့ past tense ပြောတော့ဒီထက် past participle ပဲဒီထက်အဲ့ဒါထက်ရ I'm feel ထက်ရငါအရင်ပြင်ပန်းတာပဲအရင်မောတာပဲထက်ရအဲ့တော့ထက်ရနဲ့တွေ့တဲ့စကားနောက်တစ်ခုက exhausted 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 အင်ကုန်ခံတယ်လို့ပြောတာနော်အတူတူပါပဲအဲ့တော့ထိုက်ရက adjective ဆိုရင်သူ့ကိုသူနဲ့ထိုက်ရကပင်မနဲ့မနွမ်းနယ်တော့အဲ့ဒါဘယ်တခါပင်မနွမ်းနယ်တော့ပင်မနွမ်းနယ်စီတော့လို့ဆိုရင်ထိုက်ရ sam ဆိုတဲ့စကားရှိသေးတယ် adjective ပါပဲအဲ့ဒါထိုက်ရ sam job ဆိုရင်တော်တော်ပင်မနဲ့အလုပ်ပဲလို့ပြောတာအဲ့ဒါလည်း adjective ပဲထိုက်ရ job လို့မရဘူးနော်အဲ့လိုမရဘူးအဲ့ဒါလေးတော့သတိထားအောင်ထိုက်ရ sam job အင်မနပင်မစီတဲ့အလုပ်ပါပဲတဲ့ထိုက်ရNuke. အဲ့တော့ခလေးတွေထားရ now daddy ကညစ်ပတ်တော့ adjective daddy ရဲ့ဆန်ညဘက clean ပေါ့ clean အဲ့တော့ daddy ရဲ့ adjective ဆိုတော့သူ့ရဲ့ adverb က daddyly ပေါ့ဗျာ daddily နော် daddyအဲ့တော့ဓာတိကနေရာတကမှာညစ်ပတ်တော့လို့မထုတ်ဘူးပြ။မဓာတိ job ဆိုလို့ရှိရင်ပင်မနဲ့အလုပ်ကိုပြောတာ။နော်ဓာတိ job ပင်မနဲ့အလုပ်။အဲ့မှာပင်မပမနဲ့ဇွဲကြီးကြီးနဲ့လုပ်ရတယ်။တက်ဆွန်ဆံပြားလုပ်ရတဲ့ပုံကိုယ်တွေဆိုရင်လေဓာတိ person ဓာတိ person ဆိုတာညစ်ပတ်တဲ့လူမဟုတ်ဘူး။ဓာတိ person ဆိုတာပင်မမကြိုးစားစားလုပ်ရတဲ့အသက်ဆွန်ဆံပြားလုပ်ရတဲ့ပုံကိုယ်လို့အဲ့လိုဒီပဲထွက်တယ်။အဲ့ဒါကျေရုံငယ်ငယ်တော့ရုပ်ရှင်တကားကြည့်ဖို့လေရုပ်ရှင်နာမည်ကဓာတိဒါဇင်နဲ့အဲ့တော့ဒါဇင်ဆိုတာတော့ဆက်နှစ်ပေါ့ဓာတိဆိုတာတော့ညစ်ပတ်တော့အဲ့ဒါဟာဒါတော့ဆိုဓာတိဒါဇင်ဆိုတော့ရုပ်ရှင်ကားကိုကြည့်တော့ကျေရုံကအဲ့တော့6တန်းလောက်ရှိဦးမှာအဲ့တော့ဘာသာပြန်ကြည့်တာပေါ့ဘာသာပြန်ကြည့်တော့ညစ်ပတ်တဲ့လူ7ယောက်ပေါ့ညစ်ပတ်တဲ့လူ7ယောက်ဆိုတော့ဘယ်လိုညစ်ပတ်လဲဒီကောင်ကြီးရှင်ထဲမှာဆော့လို့ညစ်ပတ်တာလားဘယ်လိုဆော့တာဘယ်လိုလဲဆော့ရုပ်ရှင်သွားကြည့်တော့စွန်သားကန်းကြီးပေါ့ဒီဂျာမန်စခန်းကိုတပ်စခန်းကိုဝင်ရောက်ပြီးတော့ခါလှည့်ဝဲဝင်ရောက်ပြီးတော့ဂျာမန်စစ်စခန်းကိုဖျက်ဆီးပစ်တာအမေရိကန်တွေရဲ့စွန်စားတဲ့စစ်သား7ယောက်အကြောင်းအဲ့တော့မှသွားတွေ့တော့မှဩဘယ်ဟုတ်မလဲဒီဓာတိဆိုတာပင်ပင်မမအသက်စွန်လို့ရတာအဲ့လိုဖြစ်သွားတာနောက်ဒီ dictionary မှာလည်းအဲ့တဘောပါပဲအဲ့တော့ဓာတိဒါဇင်ဆိုတဲ့စကားအဲ့တော့ဓာတိကနေရာတကာမှာညစ်ပတ်တော့မဟုတ်ဘူးအခုဒီ modern မှာရုပ်ရှင်ပြန်ထွက်တယ်ရုပ်ရှင်ထွက်တယ်အဲ့ရဟိုအာဖဂန်နစ္စတန်မှာဖြစ်တဲ့တိုက်ပွဲအဲ့ဒါကိုတကယ်အဖြစ်ပြက်ကိုအခြေခံပြီးတော့မှကြည်ကောင်းရိုက်ထားတာပေါ့ကွာရုပ်ရှင်နာမည်က12 strong ဆိုတာတွေ့လိမ့်မယ်။ចောင်းသားများလည်းကြည်ဖို့လားမသိပါဘူးဆရာတို့ကြည်ပါပြီ။12 strong နဲ့အခုကျတော့သူက12နဲ့ရေးထားတယ်။ဆရာတို့ငယ်တော့ဓာတိဒါဇင်လို့ရေးတယ်။အဓိပ္ပာယ်နှစ်ခုအတူတူပဲ။12 strong ဆိုတာတကယ်တန်မှာတောင့်တင်းတဲ့ပ
ုံကိုယ်လေးအဲ့ဒီအာဖဂန်နစ္စတန်စစ်ပွဲမှာတို့ကတော့တိုက်ဖို့အဓိကမဟုတ်ပါဘူးတို့ကဒီအပွဲနေလို့လေချောင်းကနေပြီးတော့ဖုံးကျဲတဲ့အခါမှာဒီတက်ကက်ကိုတေးချောင်းဝင်အောင်ဆိုပြီးတော့တက်ကက်လက်ရှာပေးရတဲ့ပုံကိုယ်လေးပါနော်အဲ့ဒါအဲ့မှာရေးထားတာကိုအခုမော်ဒန်မှာကျတော့12 strong ဆိုပြီးရေးတယ်တို့က12ယောက်ပါပဲ12 strong ဟိုဆရာတို့ကလေးဘောကကြည်တာဓာတိဒါဇင်ဆိုကြည်ရတာအဲ့တော့ဓာတိဆိုတဲ့စကားညပတ်တယ်လို့မထင်နဲ့နော်အဲ့တော့ that is very that is job ဆိုရင်ဒါတော်တော်ပင်ပန်းလို့ရတဲ့အလုပ်ပဲလို့ရတာနော် that is job so we must keep going forwards bonsa to the others အေးတို့ပင်ပန်းမင်းနားလေလို့မရဘူးတို့မိသွားနိုင်တယ်အဲ့တော့ we must keep going အဲ့တော့ဘာကိုရှာတော့ keep subject က we အဲ့တော့ keep now မှာဒီတိုင်းထားလို့မရသေးဘူးလိုက်အောင်မယ် keep ဆိုတော့ဘာလို့မှမသိတာ compliment လို့နေတာပေါ့အဲ့တော့ going ထည့်ရမှာပေါ့ဆက်သွားတယ်ပေါ့ keep going အဲ့တော့ keep now ကဘာအညီလိုက် continue ဆိုတဲ့အဓိပ္ပာယ်နဲ့တူတယ်ပေါ့နော်ဆက်သွားကြတယ်တို့ဆက်သွားမှဖြစ်မယ် subject verb complement စနံပါတ်2 for works ကရှေ့သို့နေရာပြဖို့နော်ဒါရှေ့သို့ဆိုတော့ direction ဖြစ်တယ်အဲ့ဒါ adverb ပါကဆက်ကိုတို့ရှေ့သွားမှဖြစ်မယ် bond set to the other အဲ့တော့ဘာကိုရှာတော့ set to subject က bond the other object subject verb object စနံပါတ်3နော်အကြာနဲ့လူတွေပြောတယ် set to တစ်လုံးနဲ့ပြောရင် to လို့ထွက်တယ် the already to လို့ပြောရင် bond to the other ဆိုရတယ်ဒါပေမဲ့ set to လို့ပြောတော့အတန်လေးပိုကောင်းတယ်လို့ပါပဲနော်နားထောင်ကြည့်ပေါ့ bond to the other နဲ့ bond set to the other နခုခွဲပြီးတော့နားထောင် those men we come back soon အဲ့တော့ခုနတို့တနက်နဲ့လာပြတဲ့ကောင်တွေပြန်လာအောင်မာတယ်ကောင်တွေ those men we come back အဲ့တော့ဘက်ကိုရှာတော့ come back subject က those men အဲ့တော့ come back နောက်မှာ object မလို့ subject ပါ set number 1အဲ့တော့ soon ရတော့အချိန်ပြဖို့မကြမီမှာတို့ပြန်လာလိမ့်မယ် they will be hunting for us အဲ့တော့ like မှာတို့နောက်က like နေမှာတယ်ကောင်တွေအဲ့တော့ like နေမှာ hunting for us အဲ့တော့မူလတိပြရတော့ hunting ရအမဲလိုက်တာသိပါလိမ့်မယ်ကျောင်းသားများအဲ့တော့ huntingfor us that arrow do hunting for so that looking for that do ba be arrow back ko sha ro hunt for subject ga they now ga ask ga object subject ba object set number 3 arrow hunting for near ma ba the le so yin look for lo the yin le ya do like sha ma be do ga ro look for arrow hunting bia la so hunt ga la de h u n t hunt present hunt past tense edit pat pat tense edit hunt hunt arrow now ga le hunting be no arrow lu so no hunter bo h u n t ya hunter မဆိုးပါနော်အဲ့တော့ဟန်ကအင်ရှာလို့တာအင်ရှာတာတို့ပါတို့ they are hunting the house အင်ရှာနေကြတယ်တို့အင်ငှားဖို့အတွက် they are hunting the house they are hunting the jobs တို့လည်းသုံးတယ်ပေါ့နော် hunting the jobs ကဲဟုတ်ပြီ clear တယ်ဆရာ we need to get as far from the coast as possible တဲ့အဲ့တော့ we need to get အဲ့တော့ဘက်ကိုရှာတော့ need subject က we to get ဆိုတာက need ရဲ့ object ဖြစ်နေတော့အဲ့မှာ get က arrive နဲ့သာတူတယ်ဗျနော်ရောက်မှာရောက်ရမယ်ဘယ်လောက်ရောက်ရမလဲဆို as far from the coast as possible ကမ်းခြေနဲ့ဝင်းနဲ့တမြကမ်းခြေနဲ့အတွင်းဘက်ကိုပေါ်တာနော်ကျွန်းရဲ့အပြင်ဘက်ဆိုရင်တော့ပင်လေကြီးပေါ့ကျွန်းအတွင်းဘက်ဆိုတော့ကျွန်းရဲ့အလဲကောင်ပေါ့တောတဲ့ပေါ့နော်ကမ်းခြေကနေပြီးတော့ခတ်ဝင်းနဲ့တမြဝေတို့တောတဲ့ဝင်မှဖြစ်မယ်အဲ့လိုပြောတာ as far as က ss ကဒီလောက်ဆိုတာမှတ်မိလိမ့်မယ်နော် from the coast ကမ်းခြေနဲ့နော်ကမ်း coast ကဒီကမ်းရိုးတန်းကမ်းရိုးတန်းနဲ့ far ဝေ ss possible ဖြစ်နိုင်တယ်တမြဝင်းနိုင်တယ်ဝေအောင်တို့ရောက်ဖို့လိုတယ်ရောက်ချင်းဒီလိုတယ်အဲ့လိုပြောတာအဲ့တော့ဘက်ကိုရှာတော့ need subject က we to get က object subject ပေါ် object set number 3အဲ့တော့ to get ကိုချင်းနဲ့ကောင်းမယ်ရောက်ချင်းလို့ဒီပဲဆရာပေးမယ်နော် as far as ဆိုတာကဒီလောက်ဆိုတော့အကွာ we distance ကိုပြတာဒါ adverb ပေါ့နော်ကဲဟုတ် clear ဆရာ so at last the tunnel of the tree ended in the river became much wider ဒီညာကျတော့မြစ်ကပြန်ကျယ်သွားပြန်ပြီ at last ကfinally ရတယ် now lastly ရတယ် last of all ရတယ်နောက်ဆုံးမှာတဲ့the tunnel of the tree need no ended အဲ့တော့ဘက်ကိုရှာတော့ ended subject က the tunnel of the tree တာနေရရိုးဥမြင်လံကောင်မြေကြီးနဲ့လို့တဲ့ဥမြင်လံကောင်မဟုတ်ဘူးတစ်ပင်တက်ကိုင်းနေနဲ့ဖြစ်နေလို့ဒါမှမဟုတ် tree လို့ရတာ the tunnel of the tree ended subject verb number 1အင်းဒါဆိုတော့ဒီမှာအဆုံးသတ်သွားပြီ and the river became ဘက်ကိုရှာတော့ became subject က the river became ဆိုပြီးတော့ရပ်ထားလို့မရဘူးမြတ်နောက်က much wider က complement subject verb complement number 2နော်မြစ်ကပိုကြီးကျယ်သွားသည်တဲ့ wider ခုနကတော့ဟိုဘက်မှာတော့ narrow ဒီမှာတော့ wider ပေါ့နော်ပိုကျယ်သွားတယ်တဲ့ wider ဘယ်လောက်ဆိုရင် wide ကလာတယ်ပေါ့ wide wd wide ကျယ်သောဒါ adjective သူ့ရဲ့ adverb က widely wd ရလာ widely အဲ့ white ကိုနောင်ပြောင်းခြင်း with width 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 အကျဲအနံဒီလိုတော့ရတာပေါ့ညာအဲ့တော့ width အဲ့တော့ white က
နဲ့ကျဲတော့နေရာကကျဲတော့နေမဟုတ်ဘူးတခါလီမှာဆက်ဖတ်ရင်တော့ဒါမှမဟုတ်ဆံမြင်းမြတ်ဖတ်ပါဖတ်တဲ့အခါမှာတွေ့လာလိမ့်မယ်ကျောင်းသားများ Are you wide awake ဆိုတဲ့စကားသုံးနိုင်တွေ့တယ် Are you wide awake အဲ့တော့ awake ကနိုးညိုးကြတော့ wide awake ဆိုတော့ကျဲစွာနိုးတာလည်းမဟုတ်ဘူးတော့ကြည်ကြည်လင်လင်နိုးရလားခေါင်းကကြည်ကြည်လင်ရှိရလားမင်းမူးတို့မင်းနေဖြစ်နေမှာဆိုလို့ Are you wide awake အဲ့မှာ wide က adverb လို့သုံးထားတယ်အဲ့ဒါလည်းမှတ်သားထားပါနော် wide အဲ့တော့ bamboo plants grew here အဲ့တော့ဝါးပြင်တွေတွေ့ရတယ် bamboo plantsgrew ဘက်ကိုခြားတော့ grew subject က bamboo plants အဲ့တော့ grew ကပေါက်သေးဆိုတော့မလို့ဘောနောက်က object က subject ပါ sentence number 1 here ဆိုတော့နေရာပြဖို့ adverb phrase adverb ပေါ့ဗျာဒီမှာဝါးပြင်လေးပေါက်လို့ပါလားတဲ့ bamboo plants အဲ့တော့ to the west born quarter in handy could not see the mountain at the end of this the island အဲ့တော့ to the west ဒီအနောက်ဖက်စီတို့တို့သွားတဲ့ born in quarter in handy could not see တွေ့ပြီပေါ့တွေ့ပြီ the mountain အဲ့တော့ဘက်ကိုခြားတော့ see subject က born ရဲ့ quarter ရဲ့ handy ရဲ့အဲ့တော့ the mountain ဆိုတာက object subject ပါ object sentence number 3တောင်ကြီးကိုတွေ့ပါပြီတဲ့ at the end of the ကျွန်းရဲ့အဆုံးမှာကျွန်းရဲ့ဟိုဘက်အနောက်ဖက်အဆုံးမှာတောင်ကြီးတွေ့ပြီအဲ့တော့ at the end of the island ကနေရာပြဖို့ place ဒါ adverb phrase နော်အဲ့တော့အဓိက main ဘက်က see subject ကဟို3ယောက်ပုံကို3ယောက်နောက်က the mountain ရဲ့ object subject ပါ object sentence number 3အဲ့တော့ see present and see past tense ကso sw so ပါပါလေးစပဲ sw အနပပါလေးစပဲ sin ပေါ့ se and sin အဲ့တော့ဒါမြင်တယ်မျက်လုံးနဲ့မြင်တာလဲစီးလို့ရတယ်ရုပ်ရှင်ကြည့်တာလဲ i see the fin ရတယ်နော် see ရအဲ့လိုသုံးနေတယ် i want to see this fin ငါအဲ့ကြောင့်ရုပ်ရှင်ကြည့်ကျင်တယ် i want to see this fin အဲ့တော့အဲ့ see ရလဲအဲ့နေမှာသုံးတယ်တွေ့ရမယ် now see ရသဘောပေါက်တယ်နားလဲဝိုင်းလဲစီးပေါ့ i see ဆိုရင် i understand ပေါ့သဘောပေါက်တယ်ပေါ့နော်ဒီလိုလဲရပါတယ် i seeအဲ့တော့ C ကိုနောင်ပြောင်းခြင်း site SIGHT site ရှုခင်းမြင်ခွင့် SIGHT site ရှုခင်းမြင်ခွင့် SIGHT site အဲ့တော့ site seeing ဆိုတာရှုခင်းအလှတွေလိုက်ကြည့်တာကို site seeing ခေါ်တာပေါ့နော် let us go site seeing go နဲ့တွဲမယ်ပေါ့ go site SIGHT site SEEING let us go site seeing တို့ရှုခင်းနေလျှောက်ကြည့်ကြမယ် let us go site seeingရှုခင်းမြင်ခွင့်အဲ့တော့ the mountains mountain ကတောင် mountain လို့မထုတ်ဘူးဗျ mountain လို့ထည့်တယ်ဗျအဲ့တော့ mountain mountain ကတော့ noun ဆိုတော့သူ့ရဲ့ adjective က mountainous nious mountainous ဆိုတော့တောင်ထူထက်တော့ပေါ့ full of mountains တောင်ထူထက်တော့နော်အဲ့တော့ mountain အဲ့တော့အတူကပြောမယ်ဆိုရင် mount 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 အဲ့လို mount ဒီတောင်နာမည်ကိုပြောတဲ့ခါမှာ mountainအဲ့ပုတ်ပါတောင်လို့ပြောရင်ပုတ် mountain ပုတ်ပါဒီလိုမပြော mount ပုတ်ပါအမိုယန်ဒီ mount အဲ့ mountain လို့အပြည့်ဆုံးမပြော mount လို့ပဲပြောမယ်တောင်နာမည်တွေကိုပြောတဲ့ခါမှာနော် mount ပုတ်ပါအဲ့လိုပြောရပါတယ် mount at the end of the island the mountain was covered with the white guano and it was shining in the sun အဲ့ the mountain was အဲ့ mountain မှာဘလောက်တောင်ငှက်တည်နေခဲ့လဲဆိုရင်တောင်တော့ဖြူနေတယ် the mountain was coveredအဲ့တော့ဘက်ကိုရှာတော့ what subject ကတောင်ထင်းအဲ့တော့နောက်ကကာဘာ complement subject ဘက်ကနေ sentence number 2တောင်ကိုဖုံးထားတယ်ဘာကြီးနဲ့ဖုံးလဲဆို with the white guano guano ဆိုတာငှက်ချေးတယ်လေမှတ်မိမယ်ကြောင်းသားလေအဲ့တော့ white with the white guano ဆိုတော့ဒါမင်းသားပေါ့နော်အဖြူရောင်လေးနဲ့ကာဘာလုပ်ထားပါတယ် it was shiny အဲ့တော့အဖြူရောင်ဆိုတော့တိုက်တောင်းတယ် it was အဲ့တော့ဘက်ကိုရှာတော့ what subject က it was ဒီမှာ it shine ဆိုလည်းရပါတယ်ဒါပေမဲ့တော့ ing ဖြစ်ချင်လို့ continuous tense သုံးစံတော့ it was shining in the sunအဲ့တော့ဘက်ကိုရှာတော့ shine ပေါ့ subject က it ပေါ့ဒီနေရာမှာသူ passive voice အနေနဲ့ဆိုရင်တော့ဆရာ what's ကိုယူခြင်းတယ် active voice အနေနဲ့ဆိုရင်တော့ဘက်ကိုပဲဦးစားပေးယူခြင်းတယ်နော်ဘာဆိုတော့ passive voice မှာကျတော့နည်းနည်းမျက်စိရှုပ်မှာဆိုလို့အဲ့ဒါသတိထားမိခုနကတော့ it was cover မှာဆရာ what's ကိုဘက်လိုယူလိုက်ပြီလေအဲ့တော့ that နော် the mountain was ပြီးတော့မှနောက်က cover complement ဒါက passive voice ဒီမှာ it was shiny ကျတော့ active voice active voice ကျတော့ it shine ကိုမှသူအရင်ကြီးလုပ်ချင်လို့ဆိုတော့အဓိက main ဘက်က shine ကိုဆရာယူလိုက်တာပိုလွယ်အောင်ပါအဓိကတော့ဘလိုပဲယူယူပေါ့ it was shiny ဆိုလဲ subject verb complement ရတယ် it shine ဆိုရင်တော့ subject verb sentence number 1ရတယ်ပေါ့နော်အဲ့လိုဖြစ်တာလားဟို it was နော် the mountain was cover တုန်းကတော့ the mountain cover ဆိုတော့မဟုတ်ဘူးဒါလုံးလို့မရဘူး mountain ကဖုံးအုပ်တာ mountain ကဖုံးချင်းခံရတာဆိုတော့ဒီမှာဒီ was ကတဘာဝပါကိုပါမှာဖြစ်မယ်ဆိုလို့သူ့ကိုဆရာအဲ့မှာ complement ဟို cover complement လို့လုပ်လိုက်တာပါနော်အဲ့တော့ shiny in the sun in the sun ကနေရာပြဖို့အဲ့ဒီမှာဒီတောင်မှာတဲ့ဒီနေအောင်ထဲမှာဆိုရင်တောက်shine ပြလာဆို shine ရလာတာပေါ့ shine เนาะ shine ရှုံးပေါ့เนาะအဲ့လိုသွားတယ် in the sun နေအောင်ထဲမှာတောက်
there was a narrow track of metal built on the side of the mountain. There was Bagusharo was subject there. There was Yatalo Miao Miao now a narrow track of the metal. Narrow track of the metal complement. Subject Bagunisan number two. Narrow a Jim Yondo, track a Lanjao, metal at the two. No, the two ne looked at it. Jim Yon and Landy she did it. The two ne looked at it, Landy. Narrow track, track a Lanjao of metal. Built on the side of the mountain. A built guy, the Vidribo. EDE and Domo Vidriga, the Aisa di Twash, a deep and no term, Dosh to a drummer, and Lil Trem. Adodima di Bilga, Vidrin in a year. She a medal dot to be row, medal to be row, Egyptor. Adodima Donegom, Lena Golumia, built on the side of the mountain, down a bema. Down a bema, disaltado, tattoo the rally, landly, tattoo landly, she barred it. There was a narrow track of metal. Ado, the big old three tower, big arm, Egyptus Ramaba. I feel pain in my back, mountain. There are small cuts on we ran on that on this track. There are small cuts. Clearly, no? On we as here, cargo to be ready. I clearly a pain that had on. Benchy dog on we as here, cargo to be ready. Clean the benchy need or small cut lemmy ali, the rent to any daddy. I don't rent our object loose up your basin number one. On this track, I got two lani die. To any daddy eat it. I don't on this track, I need a double adverb phrase, but no. I don't on who is your share cargo to be as around me on G. No, so clear by the Mabiana, a blue hit water lepid. A small gas on we. I don't bring it that hard door, small gas, I clearly me adi, rent to any daddy. I don't rent beer, Mabiana, to any yabber. I don't rent bus name to a present in a Aryan ran. Ran, ran, ran. Tadia, Fidrial Ram, Aryan ran. On this track. I don't the cat stood there, guano, from the top of the mountain to Dodan Nose factory. The cat took the guano. At a bagusharo took. Subject at the cuts, the guanoa object. Subject of object number three. From the top of the mountain. Daga direction. Prone to. Ma. Down take ma to Dr. Nose factory. Dr. Nose say on sito. Daga prone to the direction. Bera adverb phrase. At a guano reore edit clearly in a tebido. Say on a yudaja barere. Around the bottom of the mountain. There were some large gray hut. Around the bottom of the mountain. Taga niabiabo. I tongji mabo. Tongji balema. Around the bottom of the mountain. They are where, Bagusharo where, subject there. They are where, so yatalo meyau. Out of some large gray haga complement. Subject bagunisan number two. Out of large got jide. Grace or a new on shido haga teri. A new on shido teri. I tongji my patari. Where mihai bere. Bottom. Out of these where the guano wagas live and walk. Out of these where, Bagusharo where. Subject are these were yet halumi out. Where the gano waka live and work. I wear by the gloss. I gloss the baglopidomle. The compliment as a non glopidome. At a compliment, my non glopidome, compliment as a dine gome. At a dine gome, this where. So where the guano waka live and work. At a guano a little de lodomamiadi, lip nejadi work. Iniama nejadi. This way, where, not the libera, iniama nejadi. Gonna tell you to be about these are a day of your. Out of this way, are where I wear glody, are compliment the machine non gloss or chonam yon chiam, eh? Tamamim palace or a pi. Time, tamadu yira good dime, birocule yidem. As the three fugitives watch, so a big truck came out of one of the huts. Out of Eska Zenu, Dima, Eska Zenu, a dojo, and the ghetto, a ribet, domushi. Out of Dimaro Zenu, a cobble, the three fugitives watch, out of Pila at Pogo, no long Pila at Pogo. Aro bagusharo watch subject the three fugitive. Aro gata at baglo. Sound genesin doing a big truck came out of aro came bagusharo came subject a big truck. Came on my object malo subject by saying number one.
outer the one of the heart အဲ့အာမတေအကြီးကြီးတွေကနေပြီးတော့ truck ကတစ်စီးထွက်လာတယ် outer ဆိုတော့ direction ပေါ့ဗျအဲ့တော့ adverb phrase ပေါ့နော်တေအကြီးကြီးကနေပြီးတော့ truck ကကြီးအကြီးထွက်လာတယ် big truck အဲ့တော့ truck ကတို့ဗမာလိုပြောတော့ truck ကပြန်တယ် truck ဆိုရပါပြီအဲ့တော့အင်္ဂလန်မှာကျတော့ lorry လို့ခေါ်တယ်ဗျ l o r r y lorry အမေရိကန်မှာကျတော့ truck လို့သုံးတယ်အဲ့တော့ light lorry light truck heavy lorry heavy truck ပေါ့နော်အမေရိကန်မှာတော့ truck ကဆိုပြီးတော့ကြတယ် truck so it started to move quickly towards the main group in the river အဲ့တော့ it started to move quickly အဲ့တော့ဒီမှာစပြီးတော့ရွေ့ရှားရမယ်ရွေ့ရှားတာဘလူရွေ့လဲလို့ subject မပါဘူးမပါလို့ရှင် in နဲ့ to နဲ့ရေးရမယ်ဒါ just situation ပဲဆိုတာ clear မှတ်မိလိမ့်မယ်နော်start အဲ့တော့ဘာကိုကြာတော့ start subject က it to move က start က object ဖြစ်နေတော့ subject က object sentence number 3 move moving လှုပ်ရှားခြင်းစပြီးပေါ့စပြီးလှုပ်ရှားတယ်ပေါ့ quickly လှုပ်နော်လှင်မြန်စွာ towards the mangroves အဲ့တော့ in the river မျက်စီတို့တဲ့တခါတည်းစပြီးတော့တို့ဟိုလှုပ်ရှားကြပြီတဲ့ it started to move quickly ခက်မြန်မြန်လေးလှုပ်ရှားတယ်တဲ့ in a tune ရေးထားနော်အဲ့တော့ in a tune ဘာကြောင့်ရေးရလဲဆိုရင် subject မပါတဲ့ခါမှာရေးမယ်ဘယ်သူဘွာလို့မသိကြဘူးဆိုရင်မပြောကြင်ဆိုအဲ့ဒါနဲ့ရင်းမယ်အဲ့တော့ situation sentence လို့ခေါ်မယ်အဲ့တော့ main group ဆိုတာကဒါအပင်နေပဲခုနပြောပြီးသမှပါပါရင်နော်ဆိုတော့ they are coming to look for us captain quarter set ဟာဒီကောင်ဒီရှာဖို့တော့ထွက်လာပြီ they are coming အဲ့တော့ခုန active voice ဆိုရင် main verb coming ကိုယူလို့ရပါတယ်လို့ဆရာပြောထားတယ်အဲ့တော့ verb ကိုရှာတော့ come subject က they အဲ့တော့ come တော့မှာ object မလို့ subject ပါ sentence number 1 to look for us to number 2ဆိုဘူးရင်ငါတို့ကိုရှာဖို့ရင်သူလာနေပြီ captain နဲ့ quarter set subject verb sentence number 1အဲ့တော့ that road doesn't come straight to the lake said honey တဲ့အဲ့တော့ san honey ကပြောတယ် that road doesn't come အဲ့တော့ဘာကိုရှာတော့ come subject က that road come တော့မှာ object မလို့ subject verb sentence number 1 straight ကတက်တဲ့ direction to the lake ကလည်း direction ပဲနော်အဲ့တော့ကမ်းစီတို့တက်ရိုက်မရောက်ဘူးတဲ့ direction ဒီလမ်းကတော့အဲ့ဒီရေကမ်းစီတို့တက်ရိုက်မရောက်ဘူးတဲ့ said honey subject verb sentence number 1 so it leadsPass the camp where those men who watch the spoonbill live. No, at least it got the road over the land. At least I land the Udi Dwadi. Well, Dwadi said, least pass the camp. I came to Chadwan. I pass BSD Baska Jonamia. Papados will say a proposition of my Papados will say proposition. Uma 5:10. So send I to belong a minute. 5:10.အဲ့ pass တော့နော် DPS တွေ pass အဲ့ဒါ proposition လို့မှတ်ပါဖြတ်တော့တယ်ကြော်သွားပြီသွားအဲ့လမ်းကြီးကြော်သွားတယ် pass the camp နော်အဲ့ဒါ proposition လို့မှတ်တယ်ကလေးတွေနော်အဲ့တော့ subject က itly ပဲ subject ပါ sentence number 1 pass the camp ကတော့နာနေရပြဖို့အဲ့စခန်းကိုဖြတ်သွားမယ်ဟွဲရဟွဲရကရှိရ camp ကိုအထူးပြုမယ်အဲ့တော့ဟွဲရဒီ adjective clause adjective clause ဘာနဲ့ကောက်ဒေါနဲ့ကောက်နော်အဲ့တော့ the men ဘလို့လဲဆိုတော့ those men who watch who are လဲရှိရ men ဝယ်အထူးပြုတယ် adjective clause ပဲအဲ့ဒီလိုဆိုဒေါ်နဲ့ကောက်မှာပဲအဲ့တော့ watch ကစောင့်ကြည့်သည်ဒါပေမဲ့ adjective ကဖြစ်သွားတော့စောင့်ကြည့်တော့ the spawn bay live အဲ့တော့ spawn bay တွေနေတဲ့နေရာကိုစောင့်ကြည့်နေတော့လူတွေ those who were အဲ့ဒီလူတွေကနေတဲ့ camp ကိုအဲ့တော့ဒီနေရာမှာခလေးတွေမရှိသွားနဲ့မျက်စိပြန်ရှင်းရှင်းပြန်ကြည့် where are those men who live watched who watched the spawn bay အဲ့ who was the spawn bay ဒီရှိရမင်းကိုကြည့်တယ်အဲ့ဒါ adjective ကလောလစ်ကနောက်ကရှေ့ဟာနဲ့သွားတူတယ် those men live where are those men live အဲ့တော့ဒါထားအဲ့လစ်ကဘာအဲ့လစ်ရဲ့ subject ကဘယ်လိုလဲဆိုရင် those men အဲ့ဒါဒါထားနော်အဲ့တော့ဘယ်နဲ့စကောက်မလဲဆိုတော့ဒီနောက်က who ကနေစကောက်မလဲ who watch the spawn bay spawn တွေဘယ်လိုစောင့်ကြည့်နေတော့ those men လူများသည် where are live သူတို့နေတော့ camp အဲတွေ့တယ်နော်ကလေးတွေသူတို့နေတော့ camp အဲ့ camp ကိုအဲ့ဒီလမ်းဖြတ်သွားတယ်တဲ့အဲ့တော့ဒီလမ်းနဲ့လိုက်မယ်ဆိုရင်ဒီ camp နဲ့ကိုသူကဖြတ်ကိုဖြတ်မယ်တဘောပေါ့ဗျာအဲ့တော့ခလေးပြန်ကြည့်နော်ဖွဲရကလောဒီဖွဲရဒီရှိရကင်ကိုအထူးပြုတယ်ဖွဲရ those men အဲ့ those men ရ subject သူ့ရဲ့ဘက်ကပဲရောက်လို့ဟိုးနောက်ရောက်သွားတယ် live ကိုရောက်သွားတယ် those men live အဲ့လူတွေနေတော့အဲ့လူတွေကဘာလုပ်တာလဲဆိုတော့ spawn bay တွေကိုစောင့်ကြည့်တော့လူတွေနေတော့ဒေါ်တွေကြီးပဲဖွဲရလည်းတော့ပဲဟိုးကလည်းတော့ပဲနော်လူတွေနေတော့ကင်ကိုအဲ့ဒီလမ်းကြီးဖြတ်သွားသည်ဒါဆိုရင်ဒီ clause နှစ်ခုကိုမြင်တော့ပါပြီအဲ့တော့ live နဲ့ those who နဲ့ those men နဲ့အဲ့ဒါ sentence ရတာဒါထားကလေးတွေ Now I know because I have been there once ဩဒါနည်းပြောပြတာဟန်နီရ I know ဘာကိုခြားတော့ no subject က I know တဲ့ကျွန်မသိတယ် I know ဆိုတာအဲ့လမ်းအဲ့လိုသွားတယ်ဆိုတော့သိတယ်ပြောတာ I know subject verb ပဲထားသူ object ကိုမထည့်နိုင်အောင် because အဲ့တော့ because က reason adverb ကလောပေါ့ဗျာ I have been there been ဆိုတာရောက်ဖူးတာ
have been there once အဲ့တော့ဘာကိုဆရာတို့ being subject က i i being ဆိုရထားလို့မရဘူး they are once က complement subject ဘက်ကနေ sentence number sentence number 2အဲ့ဒီစကမ်းကိုကျွန်မရောက်ဖူးတော့ကြောင့်အဲ့လမ်းဒီအဲ့ကိုသွားတယ်ဆိုတော့ကျွန်မသိတယ်လေ i know တဲ့နော်အဲ့လိုပြောပါတယ်ဗျ i think that when doctor knows me get to the lake they will leap their truck and come down the river to our axe bone set ငါအထင်တော့ i ဘာကိုဆရာတို့ then subject က i that when doctor knows me get to the lake အဲ့တော့ that glow လာပြီနော်အဲ့ that glow ဒီဘာ glow လဲ noun glow ဘာကြောင့်လဲဆိုတော့သင်ရဲ့ objectwhen doctor knows me get to the lake get to a right မှတ်မိလေမနော်အဲ့တော့ဝင်းရအချင်းပြဖို့ဒီမှာ ever glow ဒီဝင်းရ ever glow ရှေ့ရသက်က non glow အဲ့တော့ရှေ့ရသက်ကဘာနဲ့ဆက်ရမလဲဆိုတော့ that they will leap ဆိုတဲ့စကားကိုကြည့်အဲ့တော့ဝင်းအဲ့ဒီ that glow တဲ့မှာမှာသူကဝင်း glow ဝင်ထားတာဒီဝင်း glow က ever glow သောအခါနဲ့ကောင်း doctor knows ရဲ့လူများဒီ get to the lake အဲ့ကောင်ကရေကန်ကိုရောက်တော့အခါ that they will leap their truck the truck ကိုရထားခဲ့ရမယ် leap ဘက်ကိုဆရာတော့ leap subject က theyတရား track က object subject ဘက် object sentence number 3အဲ့တော့ they သူတို့ထားခဲ့ရမယ်ဆိုတာကိုသူတို့ရဲ့ track ကိုထားခဲ့ရမယ်ဆိုတာကိုငါထင်တယ်ပြီးတော့ they come down the river to act to our axe အဲ့ဒီမြစ်တိုင်းသူတို့ဆင်းလာမှာ come down အဲ့တော့ဘက်ကိုရှာတော့ come down subject က they အဲ့ဒါလည်း noun glow ပဲဘာကြောင့်လဲဆိုတော့ that get that နောက်ကလိုက်တာနော်အဲ့တော့ come down the river အဲ့တော့ဘက်ကိုရှာတော့ come down subject က they subject ဘက် sentence number 1 the river towards the no sorry come back subject က theydown the river မြစ်ကိုစုံစင်းလာမယ် to axe the direction ငါတို့စီတို့မြစ်တို့စုံစင်းလာမယ်ဆိုတာကို i think ငါထင်တယ်တဲ့အဲ့တော့ခလေးတွေဒီမှာသတိထားမှာအဲ့မှာ that glow အဲ့ that glow they will lead their truck in come down the river to axe အဲ့ဒါ that glow အဲ့ that glow တဲ့မှာဝင်း glow ကထည့်တာဝင်း glow ဒီ advert glow သူက non glow မဟုတ်ဘူးအဲ့ဝင်း glow ဒီဟိုစာကြောင်းထည့်မှာထားတာစာကြောင်းနောက်မှာထားတာမြင်တယ်ဒါပေမဲ့စာကြောင်းချိုးအောင်ဆိုပြီးတော့သူအလဲထည့်တာအဲ့တော့ចောင်းသားအနေနဲ့မျက်စိနှောက်သွားနေတယ် that လဲပါတယ်ဝင်းလဲပါတယ်ဘယ်လိုဖြစ်သွားတာလဲဝင်းခဏဖယ်တာ that they will leap their truck ဒါစားចောင်းတဲ့ចောင်းနောက်က that they will come down the river to our axe ဒါတဲ့ចောင်းခလေးတွေမြင်တော့ပါပြီလောက်ဆိုရင်နော်အဲ့တော့ဝင်းကနောက်မှထားလို့ရတယ် doctor knows me get to the lake မြင်ရောက်တော့အခါမှာသူတို့ဒီ truck ကိုအဲ့ link ကန်ကိုရောက်တဲ့အခါမှာ truck ကတွေထားခဲ့ရမယ်ပြီးတော့မြစ်တိုင်းသူတို့ငါတို့စီကိုမြစ်တိုင်းသူတို့လာရမယ်ဆိုတာကိုတဲ့ i think ငါထင်တယ်တဲ့အဲ့တော့ that က non glow ဆိုတာတွေ့ပြီနော်ကလေးတွေအဲ့တော့ subject အဓိကဆင်းနေရတော့ဒါပါပဲဘက်ကိုရှာတော့ then subject က i နောက်က that glow က non glow subject ဘက် object ပဲနော်အဲ့ဒါဆင်းနံပါတ်3ပါဆင်းနံပါတ်3ကိုမှရှိရေးရအရှိကြီးဖြစ်သွားတာမြင်တတ်မယ်ကလေးတွေအတော့ they will come in small boat အဲ့တော့မြစ်တိုင်းလာမယ်ဆိုမှတော့သူတို့ဘုံနဲ့တော့လိုက်ရမှာလာမှာပဲ they will come ဘက်ကိုရှာတော့ come subject က they come နောက်မှာ object မလို့ subject ဘက်ဆင်းနံပါတ်1 in small boat ကမင်းနာအဘုတ်နဲ့လာမှာပဲတမောဘုတ်မှာမှာတေးသေးလေးနဲ့လာမှာ။ဘာကြောင့်လဲဆိုတော့မြစ်ကချင်းချင်းလေးတိမ်လက်တိမ်တယ်လေ။လူလျှောက်တာတော့ခါလောက်ပဲရှိတယ်ဆိုတော့နော်။အဲ့တော့မြစ်ကတိမ်လေးဆိုဘုတ်ကလေးတေးသေးလေးနဲ့ပဲလာမှာပဲတဲ့။အဲ့တော့ they will come subject back sentence number 1 in small boat in small boat မပြောရင် in မထက်ချင်းဘိုင်ဘုတ်ပေါ့။ဘိုင် small boat ကိုလို့ပြောမှာနော်။ in small boat အဲ့မှာ small ဆိုတဲ့ adjective ပါတဲ့အတွက် in သုံးလိုက်တာ in small boats ။ဆက်ပါ but there will be cut at the beach now so we can we cannot go back to our canoe.အဲ့တော့တို့တော့လည်းပဲတို့ကနူးတွေစီတို့ဖွက်ထားတဲ့ကနူးတွေဆိုတို့ပြန်လို့တော့မရတော့ဘူး they are we be ဘက်ကိုကျတော့ be subject က they are they are we be ဆိုပြီးတော့ရထားလို့မရဘူးမရတော့ gut က complement subject ဘက်ကနေ sentence number 2အဲ့ဒီမှာအဆောင်နေတော့ရောက်တော့ပြီ at the beach now at the beach ကကမ်းခြေဆိုတော့ရေချိုးစိတ်ပေါ့နော်ရေချိုးစိတ်ဆိုတော့နေရာပြဖို့ adverb phrase ပေါ့အဲ့ရေချိုးစိတ်နေရာမှာတော့အဆောင်နေရောက်တော့ပြီပြရတယ် we cannot go back တို့ပြန်လို့တော့မရတော့ဘူး go back ဘက်ကိုကျတော့ go back subject က weကိုပဲနောက်မှာ object မလို့ subject ပါ sentence number 1 2 hour canoe direction တို့ရဲ့လေစီတော့ပြန်လို့တော့တို့မရတော့ဘူးတဲ့အဲ့ဒါ we are in trouble and there is not much that we can do တဲ့ we are ဘာကိုရှာတော့ are subject က we are ကြက်ထားလို့မရဘူး in trouble က complement subject ပါ complement sentence number 2တို့တော့ဒုက္ခရောက်ပြီတဲ့အဲ့ဒါဒုက္ခရောက်ပြီအဲ့တော့ we are in trouble and we get into trouble ဆိုတာကိုလည်းကျောင်းသားများကိုပြင်ခဲ့ရှင်းခဲ့ပြီးပါပြီနော် get into trouble ဆိုရင်don't do it မလုပ်နဲ့နော် you can get into the trouble get into trouble ဆိုရင်မင်းပြစ်မှုကျွန်းလို့နေခါမှာအဲ့လိုဖြစ်တတ်တယ်အဲ့ဒီမှာ get သုံးတယ် get into ဒါတော့ရိုးရိုးဒုက္ခရောက်တယ်ပေါ့နော်ဒါအမှားတစ်ခုဖြစ်သွားလို့ဒုက္ခရောက်တော့ we are in trouble အဲ့တော့ဒုက္ခတို့ကတော့ဒုက္ခရောက်ပြီပြရတယ်အဲ့တော့ trouble က now now တို့ trouble ကို adjective ပြောင်းရင်လို့ရှင် trouble sound ဆိုတာမှတ်မိလိမ့်မယ်နောက်က sound ပေါင်းပေးလိုက်ဒုက္ခများသော trouble sound
there is အဲ့ဘဂုရှားနော် there is ဘဂုရှားတော့ is subject က there there is ရထားလို့မရဘူးမရတော့နောက်က not much အဲ့ not much အများကြီးမရှိဘူးဘာမှရှိတာလဲ that there is ကဲ complement နေမှာလိုက်တဲ့အတွက် that ဒီ noun ကလော not that we cannot do ငါတို့လုပ်နိုင်တာဒီအဲ့တော့ noun ကလော complement မှာရှိတဲ့အတွက်ဒီနဲ့ကောင်းမယ်ငါတို့လုပ်နိုင်တာဒီ there isn't not much အများကြီးမရှိတော့ဘူးနော်အဲ့တော့ not much ကဘာလဲဆို quantitative adjective ပါနော် not much အများကြီးမရှိပါဘူးတဲ့သူမြင်များတော့မလုပ်နိုင်တော့ဘူးတဲ့ there is something that you can do honey said အဲ့တော့ဘာကိုရှာတော့ is subject က there there is ဆိုပြီးရက်ထားလို့မရသေးဘူးမရတော့ something က complement subject က complement number 2 that you can do အဲ့ that ကရှိရ something ကို attribute တယ်အဲ့တော့ that က something ကို attribute တော့ adjective clause ဘာနဲ့ကောက်သောနဲ့ကောက်ဘယ်ရသောသောဘက်ကောသောဘက်က can do လုပ်နိုင်သည်အဲ့တော့ adjective clause ဖြစ်သွားတော့လုံနိုင်တော့ရှင်လုံနိုင်တော့ something တစ်စုံတစ်ခုရှိပါသေးတယ် honey set subject verb number 1 you can cut some pieces of bamboo နော်အဲ့တော့ဘက်ကိုရှာတော့ cut subject က you some pieces of bamboo က object subject verb object set number 3 အဲ့တော့ thick ဝါးတွေကိုခုတ်ပေါ့တဲ့ pieces of bamboo ဆိုတော့ဝါးကိုခုတ်ပေါ့အဲ့တော့ pieces ကိုထပ်မပြန်ပါနဲ့နော်အဲ့တော့ဝါးတွေကိုတော့ရှင်ခုတ်နိုင်ပါတယ်တဲ့အဲ့တော့ cut present tense လည်း cut ပဲ past tense လည်း cut ပဲ past tense cut နဲ့ပတ်သက်လို့လည်းအများကြီးပြောခဲ့ပြီပါနော်ကဆက်အောင်ဇာတ်လမ်းလေးရA bamboo plant has a strong, round stem like a tube. No, I will be right. And a bamboo plant has, and a bagusharo has, subject a bamboo plant has got she the bashi that a strong stem. Stems are pensy, a yura, like a tube, chuga wayu, tubes are piombo. And all the wabi in the annual leave, that so be all, no doing the yarabo, to borrow to be on your own yard. No, at all, has got bagusharo has, subject a bamboo plant.strong round steam strong round steam ya object has got object subject by object number 3 steam ဆိုတာအယိုးတာနော်ကလေး stm steam ဆိုတာ like a tube အဲ့ဒါ like a tube ကမြင်တာ tube tube ဆိုတာပြွန်နော်ပြွန်လို့ပဲတဲ့ဒီဝါကပြွန်လို့ပဲဖြစ်တာပေါ့တဲ့အဲ့ဝါတွေရှင်ခုတ်ပေါ့တဲ့ it has a hole down the center of it အဲ့ဝါပြင်အလယ်မှာအခေါင်းပေါက်ရှိ hole အဲ့တော့ဘက်ကိုရှာတော့ has subject က it a hole down the center of it ဝါရဲ့အလယ်ဆိုတော့အဲ့ဒါကobject a hole about ရှိတယ် why အလယ်မှာ about ရှိတယ်ဆိုတော့ sub အဲ့ subject verb object ပေါ့ sentence number 3ပေါ့နော်အဲ့ why အလယ်ကောင်မှာ center ဆိုတာအလယ်ကောင်မှာ of it ဆိုတာဒီ it က why why အလယ်ကောင်မှာဒါ a hole down about တခုရှိပါတယ်တဲ့ they can lie on the bottom of the river with you no you can lie they then turn out that you can lie on the bottom of the river with your head under the water အဲ့တော့ရေထဲမှာပုံနိုင်တယ်ပေါ့ဗျာသူပြောချင်တာအဲ့ဒါ then turn out that you can lieလဲလဲနေလို့ရတယ်ဝါဝါနဲ့ပြုံဆုပ်ပြီးတော့လေကိုဆုပ်ပြီးတော့ you can line ဘက်ကိုချတော့ line subject က you line လဲလျောင်းဒီ object မလို့ subject ပါ sentence number 1 on the bottom of the river မြေချမ်းမြေပေါ်မှာနေရာပြပုတ် adverb phrase အဲ့တော့မြေချမ်းမြေပေါ်မှာရှင်လဲလဲနေလို့ရတယ် with your head under the water ဒါမျက်နှာဆိုတော့ရေအောက်မှာမျက်နှာကိုမြှုပ်ပြီးတော့ with your head ဦးခေါင်းဦးခေါင်းကိုရေအောက်ထက်မှာမြှုပ်ပြီးတော့ဒါအသက်ရှူပြီးတော့မြေချမ်းမြေမှာလဲနေလို့ရတာပဲတဲ့နော်သူအဲ့လိုပြောတယ်ကလေးမလေးကအကြံပေးတယ်အဲ့တော့ with your head under the water ဆိုတာမင်းနာဒါသိပြီသား on the bottom of the river က place if you put one end of the bamboo tube in your mouth and keep the other end you above the surface of the water you can breathe air through the tube အဲ့လိုပြောထားတယ်ဒါမှမကွနာပြောပြီးသားပဲလေ if you put အဲ့တော့ if clause ပေါ့ but if clause or conditional clause if clause မှာ conditional clause မှာသူဒီဒါ number 1ပေါ့နော် number 1ပုံစံ you put မဖြစ်သေးဘူးဖြစ်နိုင်တယ်ပေါ့အဲ့တော့ number 1သုံးရမယ်you put back with your subject as you one of the bottom tube in your mouth အဲ့တော့ in your mouth ကရှိရ bottom bamboo tube ကိုတွားပြီးတော့အထူးပြမယ် in your mouth အဲ့တော့ adjective phrase ပါဇက်ထဲမှာရှိသော tube ကိုထားမယ်တဲ့နော် in အဲ့ in အဝါရဲ့အစွန်တစ်ဖက်ကိုထားမယ် in keep the other အခြားတစ်ဖက် keep the other in အခြားတစ်ဖက်အစွန်ကိုတော့ just above the surface of the water ရေအပေါ်မှာထားမယ် why ဝါမှာအလေကောင်မှာပြောင်းရှိမယ်တကယ်လားဆိုရင်တော့ဒီဥစ္စာနည်းဆက်ဝါတော့မထင်တော့တာကျူရိုးလို့ထင်နေရကျူပင်လို့ဖြစ်နေတယ်ဘာလို့ဆိုတော့ကမ်းခြေတွေမှာပေါက်တာကျူပင်တွေပေါက်တာများတယ်ကျူပင်ကျူရိုးနဲ့ရေပိုက်ရေဆုပ်လို့ရတယ်လေဆုပ်လို့ရတယ်လေကျူရိုးဒါပေမဲ့တော့ဝမ်းဝါလို့ပြောထားတယ်ဆိုဝါဆိုရင်အကြီးဖြစ်နေမှာဒါတကယ်တမ်းကျကျူလို့ဖြစ်မှာနော်ဒုဗမာလို့ဆိုရင်ကျူပင်အဲ့တော့အဲ့ကျူပင်ရဲ့အဖျားတစ်ပိုင်းကဘာသာထဲမှာထားနောက်တစ်ပိုင်းကရေပေါ်မှာထားဒါဆိုရင်လေဆုပ်လို့ရပြီပေါ့လေရှူလို့ရိုက်ပေါ့အဲ့တော့ if you put ဘာကိုရှာတော့ပို့ subject က you one end of the bamboo tube
အင်းရွာမောက်အဲ့တော့အင်းရွာမောက်ကရှိရကျူးကိုထူပြတယ်ရှင်းရဲ့ဗဇတ်ထဲမှာရှိတော့အဲ့ဒီဝင်းဘွားကကျူးဘွင်ရဲ့အစွန်တစ်ဖက်ကိုဗဇတ်ထဲမှာထားအော် sorry sorry ဒီနေ့မှာအင်းရွာမောက်ကိုနေရာလို့ပြောလိုက်အဲ့တော့ဘက်ကိုရှာတော့ပို့ subject က you one end of the bamboo ကဝင်းဘူးကျူးက object subject ဘော object စနံပါတ်3အင်းရွာမောက်ဗဇတ်ထဲမှာထားအဲ့ဒါနေရာပြဖို့ပြီးတော့နောက်တစ်ခုက you keep the other endအဲ့တော့ you eat the other in ဘက်ကိုရှာတော့ keep subject က you the other in က object subject ဘော object စနံပါတ်3 just above the surface of the water ဒါနေရာပြဖို့ရေပေါ်မှာအဲ့ဒီကျူပင်ရဲ့အဖျားတစ်ဖက်ကိုရေပေါ်မှာထားကျူပင်ရဲ့အဖျားတစ်ဖက်ကရှင်းဗဇတ်ထဲမှာထားအဲ့ဒါဆိုရင် you can breathe air လေရှူလို့ရပြီအဲ့တော့ဘက်ကိုရှာတော့ breathe subject က you air ကဒါ object subject ဘော object စနံပါတ်3 through the tube through the tube ဆိုတာအဲ့ကျူပင်ကို tube ကျူဆိုတာခုနပြောတဲ့ဟာတို့ပမာလို့ပြောတော့ကျူပေါ့ကျူပင်ပေါ့အဲ့ဒါသူတို့တဲ့ကျုကနေရာပြဖို့ပေါ့ဗျာအဲ့ဒီကျုကိုဖြတ်ပြီးတော့လေရှူလို့ရတာပေါ့တဲ့ It is easy I have done it myself အဲ့ဒါကျွန်မလုပ်နေကြပါတာ It is easy ဘာကိုချတော့ is subject က it it is ဆိုရထားလို့မရဘူးမရတော့ easy ah compliment subject က compliment အဲ့တော့ easy လွယ်ပါတယ်တဲ့အဲ့ဒါဘလောက်လွယ်လဲဆိုရင် I have done it myself ကျွန်မလုပ်ပြီးပါပြီအဲ့ဒါ hyphen လေးနဲ့လို့ခံထားတယ်နော်ရှေ့ရစာကြောင်းကိုသွားပြီးတော့သူကအထောက်ကိုပြောအဲ့ဒါ it is easy I have done it ဘာကိုချတော့ done subject က iအက object subject by object စနံပါတ်3 mindset ကမင်းသားကျမကိုယ်တိုင်လုပ်တယ် mindset နော်ဒါမင်းသားဆိုတော့ mindset ကဒီမှာ adverb လို့ဖြစ်သွားတာပေါ့ဗျာအဲ့တော့တကယ်တော့ဆိုရင် mindset တို့ဘာလို့ဆိုတာ possessive pronoun တို့ဘာလို့မှတွေ့လိမ့်မယ်နော် repressive pronoun တို့မှာဒါဒီမှာကျတော့ adverb လို့ဖြစ်နေမင်းသားဆိုတာအဲ့လိုဖြစ်သွားတာကျမကိုယ်တိုင်လုပ်ဖို့တာပေါ့တဲ့ easy ya adjective အဲ့တော့သူ adverb ပြောင်းရင် easily ပေါ့ easily သူနောင်ပြောင်းကျင်တယ်ဘတ်ပြောင်းကျင်တယ်ဆို is ပေါ့နောင်လည်းရတယ်ဘတ်လည်းရတယ်အဲ့ဒါ is က EASE is အဲ့တော့ this chair is me EASES ဒါဆိုရင်ဒီခေါင်းကကျွန်တော်တို့တက်တောင့်တက်တာဖြစ်စေပါသည် this chair is me ရပါတယ်နော်အဲ့လိုသုံးလို့ရတာဘတ်လည်းသုံးလို့ရတယ်နောင်လည်းသုံးလို့ရတာ if you hide where are the mangrove grow down into the river no one can see the top of the bamboo trees အဲ့တော့ if you hide အဲ့တော့ဘက်ကိုရှာ hide subject က you hide ကပုံးတာလေအဲ့တော့ဒီမှာ object မလို့ပေါ့ where the bamboo grows down into the river အဲ့တော့အဲ့ဒီနေရာမှာသွားပြီးတော့ where ဆိုနေရာပြဖို့ပေါ့နော်အဲ့ဒီ mangrove ရှိတဲ့နေရာတွေမှာတဲ့ဒါပုံးမယ်ဆိုရင်တဲ့ no one can see the top of the bamboo tree bamboo tree ကိုဘယ်လိုမှမမြင်နိုင်ဘူးအဲ့တော့တော်ထဲမှာဆိုရင်မမြင်ရဘူးပေါ့သူပြောချင်တာနော်အဲ့တော့ hide where the mangrove grow down into the river အဲ့တော့ mangrove ပေါက်နေတဲ့နေရာတွေမှာအဲ့တော့ဝဲရကဒီမှာနေရာပြဖို့နော်ဝဲရက the mangrove grow down into the river သစ်ပင်တွေပေါက်နေတာအဲ့ mangrove တွေပေါက်နေတဲ့နေရာမှာဒါရှင်ပုံမယ်ဆိုရင် you hide no one can see the top of the bamboo ကျူအဲ့ဒီ bamboo ကျူလေးကိုကျူရိုးတံလေးကိုထားတာဘယ်လို့မှမြင်မှာမဟုတ်ဘူးတဲ့ no one can see အဲ့တော့ဘက်ကိုရှာတော့ see subject က no one the top of the bamboo ကျူကobject subject by object sin number 3 that is good idea honey bonse ha the nei ba la ha that is အဲ့ဘာကိုချတော့ is subject က that အဲ့တော့ that is ဆိုပြီးတော့ရပ်ထားလို့မရဘူး a good idea က compliment subject by compliment sin number 2 no တဲကောင်းမလားအကြံတဲကောင်းမလားဟေး honey bonse subject by sin number 1 kwa re please will you cut some pieces of bamboo ကဲအဲ့ဒီကျူပင်တွေကိုခုတ်ကွာ please jesus be will you cut ဘာကိုချတော့ cut subject က yousome pieces of bamboo object subject by object sin number 3 no ka ai lo chu yoe ri khot kwa de subject by object ba why you do that we will find a good hiding place in the mangroves a lo why you do that me ai chu bin ni khot ni de a chain ma a lo why ba de glow a adverb glow ba jang le a chain pya bu you do that ba ko sha lo do subject ka you that ka object subject by object sin number 3 a lo chu yoe ri khot ni zin twin we will find nga ro sha me a good hiding place အဲ့တော့ a hiding place ကဒါ object ပေါ့ find object ပေါ့ပုံမှုကောင်းတဲ့နေရာတို့ရှာမယ် subject by object sin number 3 in mangroves ကနေရာပြဖို့အဲ့ဒီ main အပင်တွေ mangrove ရှိတဲ့အပင်တွေတောထဲမှာတို့ပုံမှုနေရာရှာကြမယ်တဲ့မင်းကအဲ့မှာကျူတွေခုတ်ထားပါတဲ့ soon quarter had the bamboo tubes and born in the gay had found a good place to hide အဲ့တော့ soon မကြခင်မှာပဲ quarter had the bamboo tubeဘက်ကိုရှာတော့ head subject ကကွာတယ် the bamboo tube ခုနကျူရိုးတွေပေါ့နော်ကျူရိုးတွေရပြီလေ subject by object sin number 3 born
in the gap had found at the road near the baby but which are found subject are born in the gap a good place got found object subject of objection number three two had got bone booyan no two never know so a chin yeah booyan come now near my chin advanced near my chin booyan bone booyan near gone through shall we be here after 10 minutes they had the sound of the dogs barking and men shouting so after 10 minutes chain piabo adverb phrase they had jarab bago charo ha subject ga they the sound of the dog aro subject ba objection number 3 barking aro barking men barking and men shouting aro i need lo shin chin do do chang le ye aro chin kaum la do kaum la do chang kaum la le ye kaum la aro barking ya shi ya dog ko thu pyu de dog pyu lo adjective bo aro ba na kaum do na kaum bo haung ni do wo wo haung ni do khwe tan ni do lo cha de ပြီးတော့ they had men shouting ပေါ့အဲ့တော့ဘာကိုရှာတော့ဟာ subject က they men object ပေါ့ subject ပေါ့ objection number 3 shouting ရရှိရ men ကိုအထူးပြုတယ်ပေါ့အဲ့တော့ shouting ရတယ်မှာဒေါနဲ့ကောက်ပေါ့ on နဲ့ he wa နဲ့ on ရတော့လူတန်နေ barking တော့ခွေးတန်နေသူတို့ကြားပြီတဲ့ the hunters were ya getting closer close ပေါ့အဲ့တော့ဘာကိုရှာတော့ get close နော် sorry back ကောက်ကိုရှာတော့ဝယ်ရလို့ပြောဒီမှာဝယ်ရလို့ပြောလွဲပါတယ်ဒါ the hunters were ya ရထားလို့မရဘူးအဲ့တော့ getting close ကလာပြီပေါ့ compliment နော်အဲ့တော့ subject ပါ compliment အဲ့ဒီမှာတကယ်လို့ဒီကုစားကို active point နဲ့ပြောမှဆိုရင်ဒါ the hunter get close ပေါ့သူတို့နဲ့ကတ်လာတယ် get ဆိုပြီးတော့ရက်ထားလို့မရအောင်မရတော့နောက်က close က compliment ဘယ်လိုပဲပြောပြောဒီတိုင်းပဲထွက်မယ် subject ပါ compliment စနေမှာ2ပဲထွက်မယ်နော်ကတ်လာပြီတဲ့ born quarter in honey put the bamboo tube in their mouth အဲ့တော့ဘာကိုရှာတော့ပို့ subject က born ရဲ့ quarter ရဲ့ honey ရဲ့ the bamboo tube အဲ့တော့ object ပို့ရဲ့ object subject ပါ object စနေမှာ3 in their mouth က place နေရာနေရာပြဖို့သူတို့ရဲ့ပါးစပ်ထဲမှာထည့်ထားလိုက်တယ်တဲ့ then they close their fingers tightly over their notes နှာခေါင်းပိတ်လိုက်တယ်ပေါ့ and disappear beneath the surface of the muddy river တဲ့အဲ့တော့ then to now they close their finger အဲ့တော့ဘက်ကိုရှာတော့ close subject က their finger finger နဲ့ညှက်လိုက်တာပေါ့ဒီမှာ close ဆိုပိတ်လိုက်တယ်လို့ပြောတယ်သူတို့ရဲ့လက်ချောင်းမြောင်ကိုပိတ်လိုက်သည်လို့တော့မပြောနဲ့ဟုတ်ကောညှက်လိုက်သည် tightly တင်းတင်းကြပ်ကြပ် over their notes ဒါနေရာပြဖို့နော်သူတို့ရဲ့နှာခေါင်းပေါ်မှာတဲ့တင်းတင်းညှက်လိုက်တယ် in disappear ပျောက်သွားတယ်အဲ့တော့ဘက်ကိုရှာတော့ disappear subject က they ပေါ့အဲ့တော့ disappear ပျောက်သွားသည်ဆိုတော့ object မလို့ subject ပါ sin number 1 beneath the surface of the muddy river ရှင်ထူတဲ့မြစ်ရဲ့ surface အပေါ်ရေအောက်ပေါ့ beneath ဆိုတော့အောက်မှာပေါ့နော်ရေအောက် the surface of the muddy အဲ့ရှင်ရဲ့အနောက်အောက်နားမှာသူတို့ကပ်ပြီးပုံနေလိုက်ပါတယ်တဲ့နော် disappear ဆိုတော့ပျောက်ွက်သွားပြီအဲ့တော့ disappear ဘယ်ရလာတော့ဆိုရင် dis ပျောက်လိုက်တော့အပိယပေါ့အပိယပေါ်လာသည်ကမ်းမpresent tense အအပီယာ past tense ed ပတ်ပါတယ်ဆိုပေ ed တို့တို့ opposite လောက်ချင်တော့ distance လိုက် disappear ပျောက်ွယ်သွားသည်ဒါပေမဲ့အပီယာကအခြားအဓိပ္ပာယ်တွေထွက်သေးတယ် it appears to me ဆိုရင်တော့ it seems to me အဲ့လိုအဓိပ္ပာယ်ထွက်တယ် it seems to me ဆိုရင် i think နဲ့သွားတူတယ်နော်အဲ့ဒါအဓိပ္ပာယ်တစ်မျိုး appears a b b e a r it appears to me it appears to me ဒီ i think နဲ့တူတယ်နော်ဒါလေးလည်းကလေးလေးမှတ်ထားhaven hour later born quarter in the gateway moving up the river moving at the river okay aro haven hour later a chain pya bo adverb phrase born quarter the gateway moving aro bag ko sha ro moving up apo tet la da bo move up out sin no move down bo aro bag ko sha ro move up subject ga kuna born no quarter the gate move up now ma object mlo subject ba sin number 1 river again da niya pya bo again aro a chain pya bo bo no now apo tet la de ye bo doctor knows hunter head coming gone အဲ့တော့သူတို့ဖြတ်သွားကြတယ် coming gone ဆိုတဲ့စကားအဲ့တော့ဘက်ကိုရှာတော့ come and gone subject က doctor knows hunter subject ပါ sin number 1 နော်အဲ့ဒါ sin number 1ပဲအဲ့ဒါ doctor knows ရဲ့လူတွေကဒီကနေသူတို့နားပဲဖြတ်သွားကြပါတယ်တဲ့ come go လာပြီးသွားကြ they had been men in rubber boats အဲ့တော့ they had been အဲ့တော့ဘက်ကိုရှာတော့ been subject က they had ရထားလို့မရဘူးမရတော့ men က compliment subject ပါ compliment sin number 2in rubber boat ကနေရာပြဖို့အဲ့ဒါ ever phrase အဲ့တော့ rubber pound rubber လေးတွေထဲမှာတဲ့လူတွေ there have been men walking in the river with huge dog ရေထဲမှာလည်းလမ်းလျှောက်ကြတယ်ခွေးတွေလည်းပါတယ် there had been အဲ့တော့ဘက်ကိုကျတော့ been subject က there have been ဆိုရပ်ထားလို့မရဘူး men က compliment subject ပါ compliment sentence number 2 walking in the river အဲ့ walking ရရှိရ men ကိုအထူးပြီးတော့ဒေါ်နဲ့ကောက် walking in the river ရေထဲမှာလျှောက်နေသောလူတွေ with huge dog ဒါက men နာခွေးအကောင်အကြီးတွေနဲ့ခွေးအကောင်အကြီးတွေနဲ့လေထဲမှာရှောက်နေတော့လူတွေလည်းရှိတယ် they had been
having having ဆိုတာရှိတယ်ရှိတယ်လို့ပြောတာပါ The hunter had carried powerful guns in they had searched the area where Quarebon and Honey had been hiding အဲ့ the hunter had carried ဘာကိုရှာတော့ carried subject က hunter powerful gun object carry က object subject က object စနေပါ3တနတ်တွေတကယ်အစွမ်းနော်ကနာဆောင်းအကြီးတဲ့အပြစ်ပြစ်ခတ်မှုဆောင်းအကြီးတဲ့တနတ်တွေပါလာတယ် CARRY carry တဲ့ဆောင်းလာသည်နော်အဲ့ဒါပါအဲ့တော့ဥမာတော့ carry ဆိုပြီးတော့ past tense past participle ပြောင်းလိုက်တာပေါ့ CARRIET carry နော် they had search အဲ့တော့ဘာကိုရှာတော့ search subject က they the area က object subject က object စနေပါ3 where born in honey have been hiding born ကွာတယ်လို့အဲ့ where ကရှိရ area ကိုအထူးပြုတယ် adjective ကလောအဲ့တော့ဘာနဲ့ကောက်ဒေါနဲ့ကောက်ဘယ်သွားတော့ဘက်ကိုတော့ဘက်ကဘာလဲဆို hiding having hiding ပုံနေသည်ရနေပြီးတော့ adjective ဖြစ်သွားတော့ပုံနေတော့ quarry လို့ bone လို့ honey လို့ပုံနေတော့ the area အဲ့ဒီနေရာကိုသိချင်ပါတယ်အဲ့တော့ search ကနာမတွေ့သိရှာရင် search for တွေ့တဲ့နေရာကိုနှစ်နှစ်စာရှာတာက search ပဲ formula နော်အဲ့ဒါလေးသတိထား search အဲ့တော့ present နဲ့ search past နဲ့လည်း ed past past ပဲ ed သူ့ရဲ့ noun ကလည်း search ပဲ but because the fugitive were under the water the dog had not the dog had been unable to smell them at all no but because by the glow reason glow adverb glow fugitive ထွက်ပြေးလာတဲ့လူတွေပေါ့အဲ့တော့ဘုန်းတို့ပြောတာပေါ့ where တဲ့ဘတ်ကိုရှာတော့ where subject က fugitive where ဆိုရထားလို့မရဘူး under the water complement subject ပေါ့ complement number 2သူတို့တွေက fugitive တွေကရောက်ထဲမှာရှိနေတယ် the dog had not been unable to smell အနံ့ခံလို့မရဘူးအဲ့တော့ဘတ်ကိုရှာတော့ being subject က the dog being ဆိုရထားလို့မရဘူးအဲ့တော့ unable ကကွန်ပလီမန့် subject ပါကွန်ပလီမန့် sentence number 2 to smell then အနံ့ခံဖို့ရန်အဲ့တော့ဖို့ရန်နဲ့ကောင်းမယ် to နဲ့ဘန်းနဲ့နော်အဲ့တော့အနံ့ခံဖို့ရန်သူတို့မတတ်နိုင်ပါဘူးတဲ့ unable ကတတ်နိုင်တယ် unable ဆိုမတတ်နိုင်ဘူးနော်ဘာလို့ဆိုတော့ရေထဲမှာရောက်နေလို့ပါတဲ့ in none of the guts had seen three small bamboo tubes among the mangroves at the edge of the river အဲ့တော့ဒီသူတို့လေရှူပြုံလောက်ထားတဲ့ကျူရိုးတွေကိုလည်းမမြင်နိုင်ပါဘူးတဲ့အဲ့တော့ none of the guts had seen ဘာလို့ဆိုတော့ seen subject က none of the guts three small bamboo tube အဲ့ဒါက object subject ဘာ object sentence number 3 among the mangroves among the mangrove ကနေရပြဖို့ adverb phrase အဲ့ဒီတက်တော့ကြတယ်မှာတစ်ပင်နေကြတယ်မှာ at the end of the river at the edge of the river မြစ်ကအစွန်ဖျားဆိုတော့ကန်ဆက်ကိုပြောတာပါဗျာမြစ်အစွန်ဖျား at the edge of the river edge ကအစွန်ဖျားလို့အဓိပ္ပာယ်ထွက်တယ် edge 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 အဲ့တော့ edge edge of the table ဆိုဘယ်အစွန်ဖျား edge အဲ့တော့အဲ့ at the edge of the river ကရှေ့က mangrove ကိုအထူးပြုတယ်အဲ့မြေကကန်းစပ်မှာရှိနေသော mangrove ထဲအမန်ဆိုတာဂျာမန် mangrove တွေကဂျာမန်အဲ့ဘင်ဘူးကျု၃ခုရှိတယ်အဲ့ဒီကျူရိုး၃ခုသူတို့မမြင်ဘူးတဲ့ soon the sound of that hunter and their dogs had disappeared မကြပါဘူးဗျာတဲ့ the sound of the hunter and their dog had disappeared အဲ့ဒါဘာကိုရှာတော့ disappear subject က the sound of the hunter their dog အဲ့ဒါ subject နော် subject ဘာဆင်းနေပါ့ဝမ်းပဲရှိပါတယ်ပျောက်သွားကြပါပြီတဲ့ the hunter had gone အဲ့တော့သွားပြီနော် the hunter had gone but bon had waited for 5 minutes before he stood up gone ဘက်ကိုရှာတော့ gone subject က the hunter subject ဘက် sentence number 1 bon had waited အဲ့တော့ဘက်ကိုရှာတော့ waited subject က bon waited နောက်မှာ wait for ဘလို့စောင့်တာလဲဆိုရင်ထည့်လို့ရတယ်ဒါမှမဟုတ်ဘလို့စောင့်နေလို့မပါဘူး subject ဘက် sentence number 1 for 5 minutes 5 minutes စောင့်တယ်အဲ့တော့အချိန်ပြဖို့ before he stood up အဲ့တော့မြက်ကကြမ်းမြန်မှာလှဲနေရနေပြီးတော့မတ်မရက်ခင်ပေါ့ before ဆိုတော့အချိန်ပြဖို့ adverb phrase အဲ့တော့အဲ့မှာ sentence number ဘလောက်လဲ stop အကဘာ subject က he subject ဘာ sentence number 1အဲ့တော့ before ကမတိုင်မီသူတို့မထခင်မှာကြမ်းမြင်မှာပက်လက်လဲနေရနေမထခင်မှာ5မိနစ်လောက်စောင့်လိုက်တယ်တဲ့ဘုံကကဲနောက်ဘက်ကလေးတော့တို့မနေ့ပြန်ဖတ်တာပေါ့နော်ဒီလင်းလောင်းနေနားပါကြမ်းမချမ်းသာပါစေကလေးချမ်းသာပါစေ see you senior senior မှာထပ်တွေ့